နင်းစီပွင့်လေတော့ကအပြန်ပန်းကျင်နေခီဖူးဆိုလို့မောင်ခူးကပြီးမနက်တုံးစီကကြော့ဆုံးကိုမောင်းမြင်တော့သူ့စပင်နင်းစီပွင့်လေးနဲ့ကုန်းတင့်တယ်လေ